Young Bian Tong Wigere, Amali Tilamet, the Choha, Neon Jijang, Sayang, Limpia, Muri, Shibime, Lodo Yi Ascent, and Tikai Mu Machine, Townet, Sungari, Toyu Yama, Akaka Machines, they vote some yet Dama, Piedelo, Sanawari Naseli, Yenima, Simen Game, Panayine, Samu Winji, Tana, Purin Komya, Uzi, Tana, Amali Tinsu, Tana, Gueye, Topian Jet, Yat, the Amari. So, my topia, Munet, better be, Amali Tinsu, Tana, Quega, Nyojai Mu Unini Nanga, Kulu, Piovari. อ๋ออดีตหากจ้ะတော့ဟိုကျွန်တော်တို့နေဘူးထဲမှာထားတဲ့အချိန်မှာဒီလက်မှတ်အရောင်လေးတွေလွင့်လာတာဗျအဲလွင့်လာတာတွေ့ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအများပြည်သူစိုးရင်ထိတ်လန့်မှုရှိမှာဆိုလို့ကျွန်တော်တို့ကပြင်ညာပေးတာပါဗျဒါဖြင့်အစိမ်းနှုတ်ရောင်နဲ့ပြောင်းလဲထုတ်ဝေတဲ့အစီအစဉ်ဟာအမလီတင်းစုဌာနခွဲကလှုပ်ဆောင်တာမဟုတ်ဘဲပုံနှိပ်လုပ်ငန်းများညွှန်ကြားရေးမှုရောဝါ
ဒီလိုမျိုးအယောင်ပြောင်းမယ်ဆိုတဲ့ဟာဝါဒီကနေမှကျွန်တော်တို့အကြောင်းကြားလာတာလေအမလီတင်းစုဌာနကွေရဲ့ထုတ်ပြန်ချက်မှာပြည်ရင်းခွန်များဦးစီးဌာနအမလီတင်းစုဌာနကွေအနေနဲ့2024ခုနှစ်ဖေဖော်ဝါရီတရက်မှာဖွင့်လှစ်မယ်24ကြိမ်မြောက်စက်တထောင်တန်အမလီတင်းစုလက်မှတ်တွေကို မိဘပြည်သူတွေကန်ဆန်းနိုင်မှုအတွက်ဖြန့်ဖြူးရောင်းချပေးလျက်ရှိကြောင်းအဆိုပါ24ကြိမ်မြောက်စက်တထောင်တန်အမလီထီလက်မှတ်တွေအနက်တချို့သောထီလက်မှတ်တွေမှာနေရောင်ခြည်နဲ့တရိုက်ထိတွေ့တဲ့နေရာတွေမှာဆေးရောင်လွင့်ပြင်းမှုတွေဖြစ်ပေါ်တာကိုစစ်စစ်တွေ့ရှိရကြောင်းဖော်ပြထားပါတယ်။နေရောင်ခြည်တရိုက်ထိတွေ့မှုကြောင့်ဆေးရောင်လွင့်ပြင်းမှုတွေရှိပေမယ့်ငွေကြေးတထောင်တန်အမလီထီလက်မှတ်တွေမှာထည့်သ
ဒီစိတ်ချစွာနဲ့ဝေယူအားပေးကန်ဆန်းနိုင်မှာကြောင့်2024ခုနှစ်ဖေဖော်ဝါရီတရက်မှာဖွင့်လှစ်မဲ့အောင်မလီတိန်းစုဖွင့်ပွဲကထွက်ပေါ်လာမဲ့စုရည်ထီလက်မှတ်တွေနဲ့စုငွေထုတ်ယူရမှာအခက်အခဲမရှိစေဖို့စီစစ်ဆောင်ရွက်ပေးမှာဖြစ်ကြောင်းအောင်မလီတိန်းစုဌာနခွဲရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီသမဆန်9ရက်နေ့မှာအောင်မလီတိန်းစုဌာနခွဲကနေလက်ရှိထုတ်ဝေလျက်ရှိတဲ့အောင်မလီထီလ
Bari. Pirin Komya Uzi Tana, Amali Tinsu Tana Guiha, Weja Tana, Amali Tila Madrigo, Nanosa Gogune, Favorite Yaga, Satin, Towi Gabi, Towi Ran Nasali Jamia, Shibi Pibari.